ဆိုရလာတဲ့သူမရဲ့ကျမ်းမာရေးအခြေအနေတွေကိုပရိသတ်တွေသိအောင်စေမကောင်းစွာနဲ့ပြောပြလာခဲ့တဲ့မင်းသမီးကြီးထထမိုးဦး မင်္ဂလာပါပရိသတ်များရှင်နိုင်ငံကျော်မင်းသမီးကြီးထထမိုးဦးကအနုပညာလောကမှာထိတ်ဆုံးကနေအောင်မြင်မှုတွေရရှိနေတဲ့ပြည်သူ့ချစ်သေးဆောင်တယောက်ပဲဖြစ်ပါတယ်အနုပညာလောကမှာတခေတ်ကိုထူထောင်နိုင်ခဲ့တဲ့အထိအရန်ကိုအောင်မြင်ခဲ့တဲ့မင်းသမီးကြီးထထမိုးဦးကတော့ဗီဒီယိုရုပ်ရှင်ကားများသာမကတီဗီကြော်ညာတွေမှာဆွေးနွေးလဲကြော်ညာပြင်မှာဆိုတဲ့တရဖူကိုစောင်းနိုင်ခဲ့တဲ့အထိအောင်မြင်ခဲ့တဲ့မ
ဒီနေ့ကတော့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 
ဒီတဲ့အချက်တော့မင်းသမီးကြီးထထမိုးကအိနာရေးကံမှာအစမပြေမှုတွေအချင်းချင်းကြုံတွေ့ခဲ့ရသလိုကျမကြီးပိုင်းမှာဆိုရင်လည်းအားနည်းခဲ့တာဖြစ်ပါရဲ့ရှင်တထမိုးကအောင်မြင်မှုတရဖူဆောင်းထားနိုင်စဉ်ကာလမှာပဲကျမကြီးအခြေအနေနဲ့အကြောင်းအကျောင်းကြောင့်အနုပညာလောကနဲ့နှစ်အတန်းကြာကင်းကွာခဲ့ရတာဖြစ်ပြီးသူမကချစ်ရတဲ့သူမကိုချစ်ကြတဲ့ပရိသတ်များနဲ့ကာလအတန်းကြာဝေးကွာခဲ့ရတာဖြစ်ပါရ
ပြန်လည်ရိုက်ကူးလာခဲ့ပေမဲ့လက်ရှိခေတ်ကာလအခြေအနေအရအနုပညာလုပ်တွေကိုရန်နာထားခဲ့ရပြန်ပါတယ်။ ကျမကြီးတွင်လူရန်နိုင်ရန်အတွက်အွန်လိုင်းလိုက်စီရီလွှင့်ကရောင်းချပေးရမှာဆိုရင်လည်းတထက်မဟုတ်ကတထက်ပါပဲလို့ဆိုရလောက်အောင်သူမကိုချစ်တော်ပရိသတ်ကြီးများ၏အားပေးမှုနဲ့ထထက်ရောင်းသမ्या ကဝဝက်ွယ်ရောင်းကောင်းခဲ့တာဖြစ်ပြီးအွန်လိုင်းခင်မှာဆိုရင်လည်းတကြောပြန်ကြောညာပြေမပွဲကိုရရှိခဲ့တာပါထထက်မဟုတ်ကအောင်မြင်မှုတွေများစွာရရှိထားပေမဲ့ကျမကြီးကတော့အချိန်ရင်သူဖြစ်ပြီးလက်ရှိချိန်ထိလည်းစေကူသားမှုတွေများစွာခံရရတဲ့သူပဲဖြစ်ပါတယ် ကယူဆိုင်ပေးတဲ့မရှိမနန်ကြော့ကင်းတဲ့မိုးကုတ်သူဘော်ဗဒန်ကစကပြန်ညီမလေးနန်းကေရိုကိုလည်းကျေးဇူးအထူးပါပဲတွေ့ပြီးတွေ့ပြီးသူပဲသူပဲဆွဲတဲ့ကြံသတင်းလေးနဲ့အတူအသေးမှရေးတည်နေတာတဲ့တော့အမလီစိတ်ညစ်တယ်နော်လို့အွန်လိုင်းချင်တာစောစောစီစီတိလိုက်ရတာကံကောင်းလို့ဆိုပြီးတော့မှထထမိုးကသူမရဲ့လူမှုကွန်ရက်ဆာမနာကနေ့တဆင့်သူမရဲ့ကျမ်းမာရေးအခြေအနေကိုပရိသတ်တွေသိအောင်ပြောပြလာခဲ့တ